နံပါတ်1ကတော့စေရနာပေါ့နော်ဘာပဲလုပ်လို့စေရနာပါဖို့အင်မတန်မှအရေးကြီးတယ်ဒီချေတို့ဟင်းချက်တာတော့မှမတူဘူးလေစေရနာပါတဲ့လူနဲ့မပါတဲ့လူနဲ့ဒုတိယတစ်ချက်ကတော့ရိုးသားမှုပေါ့နော်ဒါကတော့ဒီချေတို့ဒါလုပ်ငန်းခွင်ထဲမှာတစ်သက်လုံးသုံးချသွားရမှာဒီချေတို့လူတွေစီကယုံကြည်မှုရဖို့ကရိုးသားမှုရှိဖို့အဓိကပဲနံပါတ်3ကတော့ကိုချင်းစာတရားပေါ့ကိုသုံးလိုက်တဲ့ပမာဏလေးနဲ့ထိုက်တန်တဲ့ပစ္စည်းဘယ်သူမှဆိုရချင်တာပဲ၄ချက်မြောက်ကတော့ဒီချေတို့ဒီ product knowledge ပေါ့နော်ကိုရောင်းချနေတဲ့ကိုရဲ့ပစ္စည်းတွေ service တွေနဲ့ပတ်သက်လို့ကျွမ်းကျင်ဒီချေတို့ကရှင်းပြရဖို့လိုတယ်ကိုလုပ်နေတဲ့အလုပ်ကိုင်းတဲ့အားလုံးကိုကျွမ်းကျင်စွာတက်မြောက်သွားဖို့လိုအပ်တယ်နောက်ဆုံးတစ်ချက်ကတော့စိတ်ရှည်တည်ခံနိုင်မှုပေါ့နော်ဒေါသတွေရှိမထားဘဲနဲ့တိခန့်စိတ်လေးတစ်ခုမွေးဖို့တယောက်နဲ့တယောက်ပေါ်မှာချက်ချင်းတစ်ခနဲ့မတုံ့ပြန်မဲနဲ့တိခန့်စိတ်လေးမွေးဖို့ဒီ၅ချက်ကတော့အရေးကြီးဆုံးလို့ပြောချင်ပါတယ်